လေရင်ပြန်တွေလာရင်ဖိုးတော်တို့ရွာကလေးကတိတ်လာတာကစားဖို့နေရာတွေလည်းအကျဲကြီးတစ်ပင်တွေလည်းပေါ်တာမို့ဖိုးတော်တို့ကလေးတတိုက်ကတော့တစ်ပင်တက်လိုက်ပြေးစော်လိုက်လှုပ်ကြတာနေ့တိုင်းပဲဖိုးတော်ဟာဒီနှစ်သုံးနှစ်တက်နေပြီဖိုးတော်တို့ကြောင့်ဟာမူလာရန်ကြောင့်သေးသေးလေးပါဆရာဆရာမနည်းနည်းလေးရစားတင်တယ်ရွာနေရုပ်ဆက်ကကလေးတွေကကျောင်းလာတက်ကြတယ်ဖိုးတော်တို့ဟာကျောင်းတက်ရတာကိုတိတ်ပြောတာကျောင်းမှာဆိုစားတင်လိုက်စော်လိုက်မို့လားခုတလောဖိုးတော်တို့ရွာတွေပဲအခြေအနေသိမ့်မကောင်းဘူးခြေနေသိမ့်မကောင်းဘူးဆိုတာလင်းမြန်တွေခဏခဏလာနေတာပဲလူကြီးတွေကတော့ဆိုးရိမ်နေကြတယ်ဖိုးတော်တို့တငယ်ချင်းတွေကတော့လင်းမြန်တွေဝဲဝဲလာရင်ထွက်ထွက်ကြည့်ချင်တယ်လူကြီးတွေကမကြည့်ရဘူးပုံနေတဲ့ဘာလို့လဲမသိဘူးလင်းမြန်ဆိုတာခုမှတေချာမြင်ဘူးရတာနောက်ရက်မှဖိုးတော်တို့ရွာကိုရဲမေဖြူဖြူဆိုတဲ့အမကြီးတယောက်ရောက်လာတယ်သူအားလေချောင်းရံဘလို့ကာကွယ်ရမယ်ဆိုတာတွေပြောပြမယ်တဲ့ကလေးတွေရောလူကြီးတွေရောစာတင်เจ้าမှာဆုကြရတယ်လေရင်မလာခင်အတန်အရင်ကြားရမယ်ဝေါ်ဝေါ်ဆိုလို့ပေါ့လူတန်ကြားရပြီဆိုရင်ဆရာရီဆရာမတွေနဲ့မိဘတွေရဲ့ညွန်ကြားမှုတိုင်းလုပ်ရမယ်နော်ကရုတ်ချင်းလို့ခေါ်တဲ့လူကြီးတွေတူးထားတဲ့ခြင်းတွေကိုကြည့်ရတာတဲ့ကရုတ်ချင်းတွေကိုတတ်မှတ်ထားတဲ့လန်တန်ဝင်ပြေးကြရမယ်တချို့နေရာတွေဟာကရုတ်ချင်းတူးမရဘူးအဲ့ဒီအခါကျအစ်ပင်တွေကိုလှဲပြီးတည့်ရွက်တွေနဲ့ဖုံးထားတဲ့နေရာလေးတွေရှိလိမ့်မယ်အဲ့ဒီအထဲကိုမြန်မြန်ပြေးပြီးပုံကြရမယ်ကရုတ်ချင်းနဲ့ရောက်တဲ့အခါမမှီရဘူးနော်ကရုတ်ချင်းနဲ့ရောက်တဲ့အခါနံရံတွေကိုမှီးမနေရဘူးမြေကြီးနဲ့ဘုံနဲ့ထိတဲ့အခါပြင်းထန်တဲ့ရိုက်ခတ်မှုတွေကြောင့်ထိခိုက်ဒဏ်ရာရနိုင်တယ်ကစားနည်းလေးတွေကိုသတိရပါလင်းတန်တွေကြားလို့ဆရာဆရာမတွေလူကြီးမိဘတွေကတနေရရာကိုရွှေ့ဖို့ပြောလာရင်စိတ်ကြီးတန်းဆော့တာကိုသတိရကြမယ်။စန့်ကျင်ရာတွေမပြေးပဲတတ်မှတ်ထားတဲ့ညွန်ကြားမှုတိုင်းပြေးကြမယ်။စိတ်ကြီးတန်းဆော့တဲ့အခါမြန်မြန်ပြေးကြသလိုပြေးကြမယ်နော်။ပြီးရင်တော့တူတူပုံနိုင်ဆော့တာကိုသတိရကြမယ်။ကိုယ်ကိုလိုက်ရှာသူရှာမတွေ့အောင်ပုံညသလိုတိတ်တိတ်လေးနေရမယ်နော်။ကရုတ်ချင်းအပေါက်ကနေချောင်းချီတာတွေခိုးထွက်တာတွေမလုပ်ရဘူးတိတ်တိတ်လေးနေရမယ်မပေါက်ကွဲသေးတဲ့ဘုံတွေကိုမထိရဘူးလေရင်တွေကနေပြစ်ချလိုက်တဲ့တချို့ဘုံတွေဟာချက်ချင်းမကွဲတတ်ကြဘူးအဲ့ဒီအခါကျရင်လူကြီးတွေကတားဆီးတွေလှုပ်ကြလိမ့်မယ်ကလေးတို့ကတော့မဆက်ဆူရဘူးမထိရဘူးနော်လူကြီးတွေစကားနားထောင်မယ်လေရင်ညံတန်နေဝေးသွားပြီလေချောင်းရံကင်းသွားပြီလို့လူကြီးတွေကပြောတဲ့အခါမှာကရုတ်ကျင်းတွေကထွက်ကြမယ်။အဲ့ဒီအခါစနစ်တကျနဲ့လူကြီးတွေခေါ်တဲ့နောက်ကိုလိုက်ရမယ်နော်။အရန်မကြောက်ရဘူး။လေရင်တွေကနေဘုံကျဲတာဟာကြောက်စရာကောင်းတာပေါ့။ဒါပေမဲ့အရန်ကြောက်ပြီးလူကြီးတွေစကားကိုနားမထောင်မိရင်ပိုကြောက်စရာကောင်းပါရဲ့။ဒါကြောင့်စေးရီနဲ့လူကြီးတွေညွန်ကြားတာကိုလိုက်လုပ်ပါ။ဘေးကတိတ်ကြောက်နေတဲ့တငယ်ချင်းတွေကိုကူညီပါ။ရဲမေဖြူဖြူပြောသွားပြီးတဲ့အခါဖိုးတော်တို့တွေနမူနာတရုပ်ဆောင်ကြရတယ်။လေရင်နေလာရင်ဘာတွေလုပ်ကြရမယ်ဆိုတာကိုပေါ့။ပြေးကြမယ်၊ဖုံးကြမယ်၊နိုင်ရည်တွေကိုမမှီပဲအတူတူထိုင်ကြမယ်။တိတ်တိတ်နေကြမယ်။ရံမကြောက်ဖဲလူကြီးတွေစကားကိုနားထောင်ကြမယ်။ဖိုးတော်တို့ဟာဒီလေးကျင်ကန်းတွေကိုအချိန်ချင်းလေ့ကျင့်ကြရတယ်။အစမ်းတရုပ်ဆောင်ကြရတယ်။လေရင်နေလာရင်ဆိုတဲ့ဆိုရင်ကြီးရှိပေမဲ့ဖလူရီကာကွယ်ရမယ်ဆိုတဲ့ပြင်ဆင်မှုတွေလုပ်ထားလို့ခုတော့ဖိုးတော်တို့တိတ်မကြောက်ကြတော့ပါဘူးဖြစ်နိုင်ရင်တော့လင်းရင်တန်ဒီကိုမကြောက်ရပဲเจ้าကိုပျော်ပျော်ကြီးတက်ချင်တာကတော့ဖိုးတော်တို့အားလုံးရဲ့ဆန္ဒပါပဲ